လူတူချင်းနေပြောမယ်ဆိုရင်တော့10%နဲ့ပဲသူ့မှာသူ့စိတ်ထဲမှာရှိတာသူ့မှာပြောပိုင်ခွင့်ရှိပါတယ်နော်ပြောပိုင်ခွင့်ရှိပါတယ်သို့တော်လည်းဆရာအနေနဲ့ပြောမယ်ဆိုရင်တော့ဆရာတော့ဒီနေ့ပြည်သူ့တော်ကိုယ်စားလှယ်အပြောင်းအလဲနဲ့ဒီနေ့ဒီနေရာမှာပြောမယ်ဆိုရင်တော့ဆရာတော့2008ဖွဲ့စည်းပုံအခြေခံဥပဒေအရပဲပြဋ္ဌာန်းထားတဲ့အတိုင်းပဲဆရာကပြောရမှာလေ2008ဖွဲ့စည်းပုံအခြေခံဥပဒေမှာအဲလွတ်တော်ဟာလွတ်တော်ဟာပဲအဆင့်ရှိတယ်သမဏကပဲအဆင့်ရှိတယ်နော်နောက်တစ်ခါဟလာအစိုးရပဲအဆင့်ရှိတယ်ဆိုတာဒီဒီသူ့ဖွဲ့စည်းပုံအခြေခံဥပဒေမှာအတိအကျပြဋ္ဌာန်းထားပြီလားအဲပြဋ္ဌာန်းထားတဲ့အတိုင်းပဲဆရာကိုအခုမေးရင်တော့ဆရာဒီလိုပဲပြောရမှာလေအဲ့ဆိုဆရာခဏ2008ဖွဲ့စည်းပုံအခြေခံဥပဒေကိုတည်ဆဲဥပဒေဖြစ်တဲ့အတွက်မပြေနိုင်သေးသေးအပြောင်းနိုင်သေးသေးဆရာဒီလိုပဲဆရာဥပဒေကျူရေးဖြစ်တဲ့တက်တော်ကိုယ်စားလှယ်ဖြစ်တဲ့အတွက်လိုက်နာမှာဆက်တောင်းတယ်ဒီနယ်တိုင်းမြို့ကြီးချုပ်ပြောင်းနေတဲ့တော့စကားပြောတာဆိုတာပေါ့သူဘလို့ပဲဆန္ဒရှိရှိပေါ့တကယ်ဖွဲ့စည်းပုံအခြေခံဥပဒေနဲ့ကိုယ်နိုင်ငံရဲ့အခြေအနေတွေထင်ထင်နားလည်ပြီးတော့ဒီစစ်ဖက်ရပ်ဖက်ဆက်ဆံရေးဆိုတာအပေါ်မှာတည်တည်ကြဲကြဲနည်းနည်းနားလည်ဖို့ပူတယ်လို့ပြောတော့ချက်ပါသူနားလည်သလားနဲ့သူကပြောလိုက်တာဖြစ်ပေမဲ့ကိုရုနိုင်ငံမှာကျတော့ကိုရုနိုင်ငံရဲ့ဖွဲ့စည်းပုံအခြေခံဥပဒေနဲ့လက်ရှိပွားနေတဲ့စနစ်နဲ့သူပြောတာနဲ့ကျတော့နာအများအမည်ပါပေါ့နော်တမန်တော်ကောင်ကြီးတို့တယောက်ရဲ့ state တက်တိတ်ချလို့တော့တယောက်ပါဒါတော့ပြောမယ်ဆိုတော့ပြောတဲ့ပြောတဲ့အကြောင်းမဟုတ်ဘူးသူပဲပြောတာနိုင်ငံတော်အစိုးရရဲ့မူပါပဲသူထင်းကျင်တယ်လို့ထင်းလို့ရပါတယ်တကယ်တကယ်တော့ဟိုနိုင်ငံတော်မှာအဆင့်ရှိတဲ့ပုံစံတွေနေနေပေါ့ဒီစကားပြောစင်ကြင်မှုပါပေါ့အခြားနေရာတွေမှာလည်းအပြီးလိုပါပေါ့တကယ်တကယ်တော့ဒီအမိုးစကားတွေပြောတာနဲ့ပတ်သက်ပြီးတော့သူသွားကျင်တာအမှုသားရင်သားရှိတယ်နိုင်ငံတော်ငင်းငင်းရောက်ပြီးသွားကျင်တာအဲ့တော့ဘာပဲဖြစ်နေဒီဒီမိုကရေစီဖြစ်မှာတော့ဒါပါတီစုံဖြစ်တဲ့အတွက်တော့ခုပါတီခုပါတီရှိကြမှာဒါပေမဲ့အစိုးရတောင်းယူထားတဲ့လူစုပြောင်းအနေနဲ့ကတော့ဒီလိုစကားမျိုးတွေပြောမယ်ဆိုတာနိုင်ချေချင်းနေတာပေါ့တော်တော်အနေနဲ့ကလည်းပဲဒါမပြောသင့်မပြောလိုက်တာပြောလို့သူတို့အနေနဲ့ဒီလိုအရေးယူပြီးကိုသင်ပြတာဖြစ်ပါလိမ့်မယ်ယူတဲ့အတိုင်းဒါကတော့ဒါအစိုးရရဲ့သဘောဆောင်တာဖြစ်ပါဘယ်အကြောင်းတိုက်ဆိုင်လို့ပြောလဲတော့မသိဘူးเนาะဘယ်နေရာဘယ်အကြောင်းတိုက်ဆိုင်လို့ပြောမလဲဒါပေမဲ့ကျွန်တော်ချင်းတယ်သူပုံမှန်စိတ်ရင်းပုံမှန်စိတ်ထားနေဆိုတော့ဒီစကားကိုပြောမှာဘာသူလဲသူလဲလူကြီးတယောက်ပဲဟိုဘက်ကလည်းဘာကြီးပြောနိုင်ငံကောင်းဆောင်ပဲဘာဘာရှိပြเนาะအဲ့တော့နိုင်ငံမှာရှိတဲ့တမတော်ရဲ့ကောင်းဆောင်ဆိုတဲ့ခါကျတော့ဟောပညာရေးဝန်ကြီးလဲဝန်ကြီးပေါ်တယ်နော်တမတော်ထမ်းမှာတော့ဝန်ကြီးချက်ကအဲ့တော့ဒါလူကြီးတယောက်လဲဆင်ကျင်နေတယ်ဆိုတော့ဒီဆောင်ဆက်ခြင်းနဲ့ပတ်သက်တော့ငါအရင်တော့မဆိုကျွန်တော်ကန့်ွက်တယ်เนาะအဲ့ဒါကျွန်တော်ကအရင်ကတော့ကျွန်တော်ကြိုက်ပြီးတော့ပညာရေးဝန်ကြီးလားပညာဝန်ကြီးပါဆက်မှလို့သူလာခံတာပဲလို့ပြောနေမရတာပဲဒါနဲ့ဘယ်သူမှလည်းအရင်မပြောပါဘူးเนาะဒါတော့ကိုယူတရစ်စက်တော့ပေးကြတာပါเนาะဒါလူကြီးဆိုတဲ့ပုံဒါနဲ့သူကအဲ့လိုပေါ်ပေါ်ဆက်ဆက်လေးတွေ့ရဆိုတော့ဒါမျိုးကျွန်တော်မြင်လာတာဒါသူလဲလူကြီးပြောင်းနေတာမပြောချင်ဘူးဒါအချက်ပေါ့เนาะပြောတဲ့အခါမှာသူရဲ့အိတ်စိတ်ခံစားမှုကအဲ့ဒီအချိန်မှာဘာအကြောင်းတစ်ခုဖြစ်နေမှာလဲတာမစိန်ဆိုတော့ပြောမလဲအဲ့တော့သူတယောက်ချင်းတွေ့တဲ့အခါမှာကြတော့အဲ့ဒီအဆုတ်ကိုသူကဟာခင်ဗျားလည်းဟိုညှို့ချိုးဆောက်တယ်ပဲရှိတာခင်ဗျားကြီးရမလို့ပါလို့သူပြောရမှာเนาะအဲ့တော့အဲ့လိုပြောတဲ့အတွက်ကြောင့်ဒီ66နဲ့အရေးကြီးတာပါညာဆိုတော့လေလုံးဝမဖြစ်သေးဘူးကျွန်တော်တော့66တန်းလုံးဝဆက်နေတယ်